အားလုံးပဲမင်္ဂလာပါ အဖို့စင်ရထိမန်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကျမတို့နည်းနည်းလေးပေါက်ကရနိုင်သွားလိမ့်မယ်လို့ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကလေးတွေကဘာဖြစ်လို့ကတွန်းကကြည့်ရတာကိုချက်ရတာလဲဆိုတာနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားပါမယ်ဒီအကြောင်းအရာတွေကသိပ္ပံ့နေကြတဲ့အဖြစ်တွေပဲဖြစ်ပါတယ်တကယ်ပါလုံးကစိတ်ဝင်စားသူတွေရဲ့ဖြစ်ကြမှုကိုလေ့လာဖတ်ရှုပြီးတော့တင်ဆက်ပေးထားတာကိုလည်းကြိုတင်ပြီးတော့အသိပေးပါစီကဲဒါဆိုကလေးတွေကဘာဖြစ်လို့ကတ်တုန်းကကြည့်ရတာကိုကြိုက်တာလဲဆိုတာနဲ့ပတ်သက်ပြီးထောက်လိုက်ကြမယ်သူတို့ကတ်တွန်းကကြိုက်ရတဲ့အဓိကအကြောင်းရင်းကတော့သူတို့ပြင်းလို့ပါပဲစဉ်းစားကြည့်လိုက်ပါသူတို့ကအင်းရဲ့စီးပွားရေးလူမှုရေးတွေကိုလိုက်ပြီးမတွေးရမလုပ်ကင်ရပါဘူးငါးနှစ်ရွယ်လောက်ထိကိုတာမန်အိမ်မှုကိစ္စလေးတွေတောက်တာမှမလုပ်ခွင့်ရသေးဘူးဆိုတော့အဲ့တော့သူတို့လည်းမပြင်းရအောင်ကတ်တွန်းကတွေနဲ့အဖို့ပြုရှင်ကြတာပေါ့ကလေးတွေကစူးစမ်းချင်တဲ့စိတ်ကြောင့်လည်းကတ်တွန်းကတွေကိုကြည့်ရှင်တတ်ကြပါတယ်ဒရိုက်ဆန်နဲ့ပါဝင်တဲ့ကတ်တွန်းကလေးတွေမှာဆိုလို့ရှိရင်သူတို့တိရိစ္ဆာန်တကောင်ချင်းစီရဲ့သဘာဝအမှုအချင်းတွေကိုလိလစူးစမ်းခြင်းနဲ့စိတ်နဲ့ကြည့်ရှင်တတ်ကြပါတယ်။ကားကတွင်ကားတွေမှာဆိုလို့ရှိရင်လည်းကားတွေကြောင့်ပေါ့။ကလေးတွေဆိုတာကတကယ်ကိုအတွေ့အသက်အမြင်တဲ့စူးစမ်းလို့တဲ့စိတ်ပိုင်းဆိုင်ရာတက်ကြွနေတဲ့သူတွေဆိုတော့ဒီလိုအတွင်သက်တဲ့ကတွင်ကားလေးတွေကိုကြည့်ရှင်တတ်ကြပါတယ်။နောက်ပြီးကလေးတွေကသူတို့ရဲ့ကိုယ်ပိုင်ကဘာလေးတွေမှာနေရှင်တတ်ကြပါတယ်။သူတို့ကြည့်တဲ့ကတ်တွန်းကားထဲကသူရဲ့ကောင်းတွေအားဆိုလို့ရှိရင်သူတို့ကိုယ်တိုင်လိုလိုက်ပြီးခန်းစားတတ်ကြပါတယ်ကတ်တွန်းကားကြည့်ရတာကိုကြိုက်ရုံနဲ့မဟုတ်ဘဲနဲ့သူတို့ရဲ့လက်တွေ့ဘဝမှာပါကတ်တွန်းကားတွေကသူရဲ့ကောင်းလိုလိုက်ပြီးဖြစ်ရှင်တတ်ကြတာပါပါဝါရိန်ဂျာအင်ဂျီဝင်လိုက်တာနဲ့ပဲသူတို့ကိုသူတို့သူရဲ့ကောင်းတွေလိုမန်အပြင်းနဲ့ခန်းစားသွားရတာလိုမျိုးပေါ့လူကြီးတွေလိုလည်းသူတို့ကရုပ်ရှင်လေးဇလန်ဒရီလောက်ထိနားလဲပြီးတော့မခန်းစားတတ်ကြသေးပါဘူး။ဒါကြောင့်မယ်ဖြစ်နိုင်တာတွေမဖြစ်နိုင်တာတွေချက်သူတို့ကကတ်တွန်းကားရဲ့ဆွဲဆောင်ရောင်နောက်ကိုလိုက်ပါခန်းစားကြည့်ရှင်ကြတာပါပဲ။ပရိသတ်ကြီးတို့ရောငငယ်တုန်းကကတ်တွန်းကားတွေကိုကြိုက်ခဲ့ကြမှာပဲနော်။ကျမတို့ခုချိန်ထိအများရန်ကြိုက်နေသေးတဲ့လူတွေလည်းရှိနေကြမှာပါ။ဘာဖြစ်လို့ကြိုက်တာလဲဆိုတော့ကိုတော့မတွေးမိကြပါဘူးထင်ပါရဲ့။ပရိသတ်ကြီးတို့ရင်ထဲဆွဲနေတဲ့ကတ်တွန်းကားတွေရှိလို့ရှင်လဲကိုမမပြောပြသွားကြပါဦးနော်။နောက်တစ်ပတ်မှလည်းစိတ်ဝင်စားစရာအကြောင်းအရာတွေနဲ့တင်ဆက်ပေးမှာမို့ဒီဗီဒီယိုလေးကပရိသတ်ကြီးတို့အတွက်တစုံတစ်ခုခုရသွားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေတွေအတွက်ရှယ်သွားကြဖို့မမေ့ပါနဲ့နော်စိတ်ဝင်စားစရာအကြောင်းမျိုးစုံအတွက်ကျမတို့ရဲ့ YouTube Channel ကို Like and Subscribe ဒီခေါင်းလေးနဲ့တောင်းချဖို့တော့မမေ့ပါနဲ့နော်